မြေမြုံမိုင်းနဲ့မပေါက်ပွဲသေးတဲ့စစ်ကြံလက်နဲ့ပစ္စည်းတွေကြောင့်အသက်အန္တရာယ်ထိခိုက်နိုင်တဲ့အခြေဖြစ်ပေါ်နိုင်ပါတယ်။မိမိမသိရှိတဲ့ပစ္စည်းတစ်ခုခုတွေ့ရှိပါကတာရောက်စူးစမ်းခြင်းမလုပ်ပါနဲ့။လုံးဝမထီပါနဲ့မရှိပါနဲ့။မထူရိုက်ပါနဲ့။